အားလုံးပဲမင်္ဂလာပါရှင် Opera Ghost Story နဲ့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာကြည်ဦးရေးသားထားတဲ့ပြာပုံစခန်းမှာလွမ်းချိန်စာဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဂျန်စစ်သားမင်းကြီးလက်ထက်မှာဖန်းချီတိုက်ရင်းမပင်မြို့နယ်အတွင်းရှိပြောင်ပြာရွာကြီးဟာစီးပွားရေးကောင်းတာကြောင့်လူချမ်းသာလူရတက်များပေါများတဲ့အပြင်အမှုထမ်းအရာထမ်းများလည်းရှိကြတာကြောင့်ဗကံမင်းနေပြည်နယ်လည်းအသွားအလာအဆက်ဆက်ရှိခဲ့ကြတယ်။အဲ့ဒီပြောင်ရွာကြီးမှာမိဘတွေမရှိကြတော့ပေမဲ့အလွန်ချစ်ခင်ကြတဲ့မောင်နှမနှစ်ယောက်ရှိပါတယ်။အမအမီမှာမမေကောင်ဖြစ်ပါတယ်။မမေကောင်ကအပြူကြီးဖြစ်ပါတယ်။သူ့မောင်ဖြစ်သူအိမ်အောင်ပြုသွားကြောင်းပြောင်ပြာကြီးနဲ့အလန်းဝေးလာတဲ့လက်တောင်းဆိုတဲ့ရွာကလေးမှာနေပါတယ်။တနေ့မှာပြောင်ပြာရွာကြီးတရွာလုံးထိတ်လန့်အံ့ဩကုန်အောင်တည်င်းတစ်ခုထွက်လာတယ်။မမေကောင်တယောက်လင်းမရှိပဲဖိုက်ကြီးနေတဲ့ဆိုတဲ့တည်င်းဖြစ်ပါတယ်။အလွန်အနေထိုင်တိမ်မွေ့ပြီးတဲ့တကြွေမျိုးရိုးဖြစ်တဲ့မမေကောင်းရဲ့မကောင်းတဲ့တင်းကြောင့်တကြီးရွေအိုမိန်းမများကမမေကောင်းရဲ့ကာယကရှင်ဘသူများလဲဤကြောင်မကောင်းကြာမကောင်းဖြစ်ရတယ်လို့ဓမ္မမောင်ညီအစောကားခံရသလားပွင့်လင်းစွာပဲဆွေမျိုးရင်းပမာလာမိကြတယ်ဘသူမှစက်မောင်မစော်ကားပါဘူးဒါဖြစ်ဒီဘိုက်ကဘလို့ပူလာရတယ်လဲမသိဘူးဒီလိုပဲနေရင်သူ့ဘာသာသူပူပူလာတာပဲဆော့ဆော့ကတော့လူပြူစားရလားဓမ္မမောဝေဒနာတစ်ခုခုဖြစ်သလားအထင်နဲ့ဟိုမီးဒီမီးမေးပါသေးတယ်။စိတ်လဲတိတ်ညက်သွားတယ်။အဲ့ဒါလို့နေတညတော့အိမ်မက်မက်တယ်။အေဟုတ်ပြီဘလို့အိမ်မက်လဲ။အိမ်မက်ကတိတ်ထူးဆန်းတာပဲ။မင်းမလာလေးတယောက်သူ့မှာလက်ဝေယဒနာတွေအပြည့်ဝတ်လို့အဝယ်စားလဲဘရင်သမီးတော်တွေဝတ်တယ်လို့ဝတ်ထားပြီးဒီအိမ်မှာအမေနဲ့အတူကျမလာနေပြရစေလို့ခွင့်တောင်းတယ်။ကျမတိတ်ဝမ်းသာသွားတာပေါ့။ကျမကနေရတာတယောက်တည်းမို့အဖော်ရတာပဲ။အဖေါ်ကလည်းမင်းမလာကလေးဆိုတော့နေခွင့်ပြုလိုက်တယ်။ဒီတော့ तू ကဒီမှာ तू နေရမယ်ဆိုရင်ဟောရလေးတောက်လိုက်ပါတဲ့။ဘာကြီးလဲမသိဘူး။ရွှေပလားတစ်လုံးနဲ့ထည့်လာတော့တိုက်တယ်။ကျမယူတောက်လိုက်တယ်။နည်းနည်းကလေးပါ။ဘာအရသာမှလည်းမရှိဘူး။တောက်ပြီးမှမေးလိုက်တယ်။အဲ့ဒါဘာအရေးလဲလို့ तू ကပြောတယ်။ကျင်နဲ့ရေးတဲ့။ခါကျင်နဲ့ရေး။အဲ့တော့မှဗစက်ထဲမှာချင်းတလို့ဖြစ်လာတော့အဲ့ရကနေဖြတ်ခနဲလက်နူလာတယ်။ဟဲထူးလာချင်လား။ဟုတ်တယ်ထူတာကတော့အမှန်ပဲအဲ့ရကနုံနုံချင်းတတိပြုမိလိုက်တာလေဗစက်ထဲမှာချင်နေတယ်ထူဆန်းတဲ့မမေကောင်ရဲ့အိမ်မန်းနဲ့မမေကောင်ရဲ့ကိုဝင်တဲ့င်းကြောင့်မမေကောင်ရဲ့မောင်ဖြစ်သူမှလည်းအမအတွက်ရှက်လာကြည်ရဲ့လို့ဆိုကပြောင်ပြာရွာကိုချေဦးမလဲတော့ပဲမမေကောင်ကိုတိကန်းဖြတ်လိုက်ပါတယ်မမေကောင်ရဲ့ကိုဝင်ဟာလာရင်လာတဲ့အခါမှာထုံးစံအတိုင်းသမီးကလေးတယောက်မွေးလာတယ်ထိုသမီးလေးကိုပြောင်ပြာရွာရှိမိမကြီးတွေကလာရောက်ကြည့်ရှုကြပြီးတဲ့အခါမှာကလေးကလှလိုက်တာတော့မမေကောင်းလို့ဝဝတော့တော့ညူညူမဲမဲမဟုတ်ဘူးအသားကလေးကလည်းဝါကုန်းဖြူလို့နှူးဤညက်နေရပဲလို့သတင်းလွှင့်ကြတယ်ကလေးအသက်တလှပြီးတော့မမေကောင်းကသူ့ကိုယ်ွယ်တဲ့ဖုန်းတော်ကြီးကြောင့်ကလေးကိုခေါ်သွားကနမေတောင်းတယ်ဖုန်းတော်ကြီးကကလေးစာတောင်းတွက်ချက်ကြည့်တယ်ကလေးကစိတ်သဘောကောင်းနေနှလုံးလေးဖြူစင်နေဒါကြောင့်ကလေးနမေကိုရှင်မဲဖြူလို့ခေါ်ကြဖို့မိန့်တော်မူလိုက်တယ်ရှင်မဲဖြူနမဲပေးမင်္ဂလာကိုမမဲကောင်းကခန်းနာစွာကျင်းပါတယ်ဖုန်းတော်ကြီးမြောက်ပင်ကဆုံးကတ်လို့ရယ်ပြောင်းပြာရွာတရွာလုံးအကုန်ဖိတ်ကကျွေးမွေးဧခန်နေလက်တောင်းရွာမှာနေတဲ့မောင်ဖြစ်သူနဲ့သူ့ရဲ့မိသားစုကိုလည်းဖိတ်တယ်ဒါပေမဲ့မောင်ဖြစ်သူကလုံးဝမလာဘူးမမဲကောင်းကသူ့မောင်ကိုကြိုက်နေတတ်တတ်တဲ့မုတ်တွေကိုအထူးပြုလုပ်ထားတော့မောင်ကမလာတဲ့အခါစိတ်မကောင်းတာကြောင့်ထိုမုတ်တွေကိုပြောင်းပြာရွာနဲ့တခေါက်လောက်ဝေးတဲ့ချောင်းထဲကိုပြစ်ချလိုက်တယ်ထိုချောင်းကိုအခုထိမုတ်ပြက်ချောင်းလို့ခေါ်ကြတယ်။မုတ်တွေဟာချောင်းထဲမှာပုံစံမပြတ်ကြောက်တုံးကြောက်ခဲတွေဖြစ်လျက်မပြတ်စည်းဝဲတည်ရှိနေစေဖြစ်ပါတယ်။ရှင်မဲဖြူအရွယ်ရောက်လာတော့ကိုလက်အင်ကပြည့်ပြတ်စွာနဲ့မြင်သူငေးလောက်တဲ့အလှပကေးတယောက်ဖြစ်လာကအဝေးနေဝင်းချင်မှာရှင်မဲဖြူရဲ့အချောလာတဲ့တင်းတွေပြန့်လွင့်လာတယ်။ထိုတဲ့င်းကိုမမေကောင်းရဲ့မောင်ကြားသည့်အခါရှင်မဲဖြူကိုကြည့်လိုတာကြောင့်မမေကောင်းအင်ကိုလာတယ်။အဲ့နောက်သူသားနဲ့ရှင်မဲဖြူကိုထိမ်းမြခွင့်ပြုပါလို့ခွင့်တောင်းတယ်။မမေကောင်းကကောင်းခါတယ်။ရှင်မဲဖြူဘသူနည်းမှထိမ်းမြပေးမှာမဟုတ်ဘူး။သူ့လိုပဲအပြူကြီးလွတ်ခိုင်းမယ်။ရှင်မဲဖြူနဲ့လည်းသူမခွဲနိုင်ပါဘူးလို့ဆိုတော့မမေကောင်းမောင်လည်းသူ့အမကိုမကြည်နဲ့လို့သူ့သမီးနဲ့ကွဲအောင်ခွဲမယ်လို့ကြံစီကပြောင်းပြာရွာမှာရုပ်စင်းလက္ခဏာနဲ့ပြည့်စုံတဲ့မင်းမလာတူပေါ်ရဲလို့ဗကန်နန်းကိုရောက်တဲ့အထိတည်င်းပို့လိုက်တယ်။ကျန်စစ်သားမင်းကြီးကဒီတည်င်းကိုသိတော့လက္ခဏာဖက်ပုံနာတော်များနဲ့မူးမကြီးမြောင်စီကကြည့်ခိုင်းတယ်ပုံနာတော်များလည်းရှင်မဲဖြူမြင်တွေ့ရတော့မိဖုရားဖြတ်ထားတဲ့ရုပ်အစင်းနဲ့အပြည့်ကင်းစင်သောမိမလာဖြစ်တယ်လို့ဆုံးဖြတ်က
မမေကောင်အိမ်ရှိမှာပန်းတုံးဆိုင်ရာသမက်ကလေးတော်ကောက်ကြောင်ကြီးညာလိုက်တယ်။မမေကောင်ငိုရတော့တယ်။သမီးကိုရှင်ဘရင်တော်မင်းတော်ဘသူနှဲမှမပေးစားနိုင်ဘူးလို့ဆိုကရှင်မေဖြူသူ့နာခေါ်ယူပြီးတော့ရှင်မေဖြူရဲ့လက်တန်းကလေးကိုစက္ကနေကိုက်ဖြတ်လိုက်တယ်။လက်တန်းကလေးပြတ်ထွက်သွားပြီးတော့သွေးတွေကျလာတဲ့အခါရှင်မေဖြူကနာလဲနာသူ့မေဘာကြောင့်အခုလိုရက်ဆက်စွာပြုတ်မှုတာကိုလည်းနားမလည်တာကြောင့်အမေရဲ့ရက်ဆက်လိုက်တာသမီးလက်တန်းကိုဘာဖြစ်လို့ကိုက်ဖြတ်လိုက်ရလဲလို့ငိုရှိုင်းနဲ့မေးတယ်။သမီးရှင်မေဖြူသမီးဘာမှမသိဘူးနော်။သမီးကိုကြံစက်သားမင်းစီကမိဖုရားမြောက်မယ်လို့အခုတော်ကောက်သွားပြီမဟုတ်လား။အမေသမီးကိုမခွဲနိုင်အောင်မင်းတော်ဘာတော်ဘသူနဲ့မှမပေးစားချင်လို့သမီးလက်ကလေးကိုကိုက်ဖြတ်လိုက်ရတာမင်းဆိုတာခြေလက်အင်ကမပြည့်စုံသူဘလောက်ပဲလှက်လာမိဖုရားမမြောက်တော်ကွယ်သမီးရဲ့ပြီးတော့မိဖုရားရဲ့အများကြီးရှိနေတဲ့ရှင်ဘရင်နဲ့နေရရင်သမီးကလေးစိတ်ညစ်နေရှာမှာပေါ့မမေကောင်ဟာရှင်မေဖြူရဲ့လက်ကိုဆေးထည့်ဆေးလင်းဖြစ်အမြန်ဆုံးအနာကျက်စေရန်ဆေးဆရာများနဲ့ကုသပေးတယ်အနာပြောက်သွားတဲ့အခါရှင်မေဖြူရဲ့လက်တန်းကလေးလက်သေးမရှိတော့ဘူးဒုံးတိကလေးဖြစ်နေပြီ။ကျန်စစ်သားမင်းကြီးကမမေကောင်ပြောတယ်လို့မိဖုရားများလာတယ်။မိဖုရားကြီးအပေယတနာနဲ့အုတ်တမင်းသမီးခင်ဦးထီလိုက်ရွာတကြီးသမီးခင်တန်မထီးတူမှာတန်ပူလာစသဖြင့်နန်းရမိဖုရားလေးပါပြင်ကိုလောက်တော်နဲ့မောင်မောင်ငယ်တွေလည်းရှိလိမ့်မယ်လို့ထီးနန်းနဲ့မဝေးလာတဲ့မမေကောင်စိတ်မှာထင်ထားပါတယ်။အဲ့ဒါလို့ရှမဲဖြူတော်ကောက်သွားတဲ့မုမတ်များကတမတ်ထားတဲ့နေ့မှာပြောင်းပြောင်းရောက်လာကြတယ်။လက္ခဏာကျန်ရင်စစ်ဆေးကြည့်ရှုပြီးဖြစ်တဲ့အတွက်ထက်မှန်စစ်ဆေးခြင်းမပြုတော့ပဲအဆောင်ရောင်တဲ့တကွာရှင်မေဖြူပကံနန်းတွင်ခေါ်သွားကြတယ်။နန်းတွင်ရောက်လို့ကျန်စစ်သားမင်းကြီးကိုဆက်တာတဲ့အခါကိုရောက်မှာပဲရှင်မေဖြူမှာလက်တန်းကလေးပြက်နေတာကိုမင်းကြီးကိုယ်တိုင်တွေ့မြင်ရှုစားမိကရှင်မေဖြူမိဖုရားမမြောက်တော့ပဲမောင်မငယ်အဖြစ်နဲ့သာအနောက်ဆောင်ကိုပို့ထားစေလိုက်တယ်။ကျန်စစ်သားမင်းကြီးဟာဒီချိန်မှာတက်တော်80ခန့်ရှိကနန်းစည်းစိမ်၁၀နှစ်ခန့်သာရှိသေးတာဖြစ်လို့ပထိုးစည်းကိုအများပြောင်းတည်ရှိခြင်းစတဲ့အလုပ်များကိုစိတ်ဝင်စားတော်မူနေခြင်းဖြစ်ပါတယ်။ဒါကြောင့်ရှင်မေဖြူကလည်းအချိန်ရရသလိုကိုင်းရတော်သားဖြစ်တဲ့ပြောင်းပြရွာသားမောင်ငုံနဲ့ဆက်သွယ်ရင်းနှီးမှုရာကအချင်းချင်းရင်းငံလာကြတယ်။ရင်းငံရမှတဆင့်လွတ်လပ်စွာအတူနေလိုတဲ့ဆန္ဒဖြင့်ပကံနန်းတွေမှာထွက်ပြေးလာကြတယ်။ပြောင်းပြရွာကိုပြေးလာကြခြင်းဖြစ်လို့အမေမမေကောင်းနဲ့တွေ့ကြတယ်။အမေကပြောင်းပြန်မှလုံခြုံမှုမရှိဘူး။ရင်းမပင်မတဆင်လေငေါတောင်လန်းနဲ့တောင်ချိုးဖြတ်ခါခေါလောက်တောင်မဟုတောင်နဲ့ပြာပုံတောင်များကိုအရောက်သွားနိုင်မှလွတ်မြောက်နိုင်မယ်။အထူးသဖြင့်ဒေါနတ်တဲ့ပြာပုံတောင်မှာပေါအောင်နိုင်ကောင်းမယ်။ပြာပုံတောင်မှာစားသောက်ဖွယ်ရတတိဝလံပေါ်တယ်။စိတ်ဆန်းရှုံမြောင်းလို့လည်းများတယ်လို့အကြံပေးတယ်။ဒါကြောင့်ရှင်မေဖြူတို့နှစ်ယောက်ကသူတစ်ပါးမြင်မှတ်မိသွားမှဆိုရင်လာကြောင့်နွမ်းပါတဲ့စင်ရသားများအတွင်ရှုံးဖြတ်ခါတော်တက်တတိခူးကြမဟန်ဖြစ်ပြာပုံတောင်ရှိရာကိုဥတီထွက်ပြေးလာကြတယ်။ရမတိုင်းလေငေါ့ဆင်ဆွေအင်းတော်စားတဲ့ရွာတွေကိုရွာပြမနေပြီးတရွာပြီးတရွာအပင်မန်းခံပြီးတော့ဖြန့်လာကြတယ်။အမေလှုပ်ပေးလိုက်တဲ့ကောင်းချင်းမုံစံမုတ်တွေကိုစားပြီးဖြစ်တယ်လို့အိတ်ဖြစ်တယ်လို့စားရင်ဖြစ်ပြာပုံတောင်ချီနားကိုရောက်လာတယ်။နေတီပန်းလိုနွမ်းရှာနေတဲ့ချစ်သူကိုမောင်ငုံကအားပေးတယ်။ယောက်ျားသားဖြစ်သူမောင်ငုံတီပင်ဒီစကန်းဒေလန်းကိုဖြတ်တန်းရှာမှာမောဟိုင်းလာပါတယ်။ရှင်မေဖြူတွတ်တော့ပြောဝေရမရှိဘူး။အော်သူခမညာငါ့ကိုချစ်ရှာလုံလို့စုံစားလိုက်လာရရှာပါလားလို့မြားစွာတနာမိတယ်။ထိုအခါရှင်မေဖြူကတောင်ကပယံကြီးကိုမိညာအိတ်နေရာမှာလူလဲထကမောင်ငုံကိုပြောတယ်။ကိုမောင်ငုံရဲ့လူတန်တွေကြားရတယ်လို့ပဲ။ငန်းတွင်ကလိုက်လာကြသလားမသိဘူး။မေဖြူတို့ပြေးရအောင်ပဲထင်တယ်။မောင်ငုံကတောင်အောက်ကိုလမ်းမြုံကြည့်ရင်နားဆင်နေတယ်။မဟုရတောင်စီမှလွင့်လာတဲ့လူတန်တွေကိုကြားရတယ်။ဒီတကားတော့ပြေးလို့လွတ်နိုင်တော့မှမဟုတ်ပါဘူး။သူလဲမောလုံးလို့လှုပ်တော်မလှုပ်ချင်တော့ဘူး။ရှင်မေဖြူမာတော့ပြောပွေရမရှိတော့ဘူး။ရှူဆောင်မှာပေါက်နေကြတဲ့တောင်တလဲပင်တောရင်ကိုရှင်မေဖြူတွဲခေါ်ပြီးနှစ်ယောက်တူပုန်းနေလိုက်တယ်။မဟုရတောင်မှတက်လာကြတဲ့ရဲမက်တွေကိုရှင်မေဖြူမြင်လိုက်တယ်။သူတို့လာရင်ဘာမှမဝေးတော့လို့ပြေးမလွတ်တော့ဘူးလို့သိလိုက်တယ်။ကိုမောင်ကဘလို့လှုပ်ကြမလဲ။မောင်ကမေးတော့သူဟာလဲမျက်နှာပြက်နေတယ်။မတက်နိုင်လို့အဖမ်းခံကြတော့မယ်။သူတို့နှစ်ဦးကွဲကြတော့မယ်လို့ရှင်မေဖြူကမောင်ငုံဖက်ကငိုတော့တယ်။ရဲမက်တွေအားလုံးက6ယောက်။သူတို့ပုန်းနေတဲ့တောင်တလဲပင်နောင်ရောက်လာတယ်။ဟိုကြီးဒီကြီးနဲ့ကြည့်ကြတယ်။ထိုးစမ်းတဲ့အဖြစ်သူတို့နှစ်ယောက်စလုံးကရဲမက်တွေကိုမြင်တယ်။ရဲမက်တွေကသူတို့နှစ်ယောက်ကိုလုံးဝမတွေ့ဘူး။ရဲမက်တွေကသူတို့အနားမှာပဲကိုးတရာညက်ခံကြအောင်ထိုင်သွားကြပြီးမှ
လက်လျှော့ကတောင်းကိုပြန်ဆင်းသွားတာကိုမြင်လိုက်ရတဲ့အခါမှာဝမ်းသာဝေကောင်းလာတဲ့အဖြစ်လို့ပေါင်းနေကြတာကထွက်လာရင်မောင်ငုံကပြောတယ်မေဖြူရေတို့နတ်မာတာပဲသူတို့ပြန်သွားပြီဒီအန်ရီကတို့တွေလွတ်ကြပြီပေါ့ဒီတော့ကိုမောင်ငုံတို့ဘလို့ခရီးဆက်ကြမလဲမေဖြူတော့ဒီရှိုးထဲမှာပဲနေချင်တယ်ဒီနေရာကတောအုပ်ကောင်းတဲ့အပြင်စားတော့เสียတတိဝလံတွေကရာတီအလိုက်တိတ်ပေါ်တာမို့ဒီမှာပဲနေလို့ဖြစ်ပါလိမ့်မယ်ပြာပုံတောင်မှာရှိတဲ့မိသားတွေကပြာလိုနူးညံ့ဣဆန်နေတယ်မိသားရောင်ကလည်းထူးထူးခြားခြားပြာလိုမွေးချောက်ချောက်ပြာနေတဲ့အရာဖြစ်နေရကြောင့်မောင်ငုံကသူ့စိတ်ထဲမှာထူးဆန်းနေတယ်။ဒါပြင်ပြာပုံတော်တထောင်တည်းရတာဒီနားတစ်ဝိုက်မှာမိသားအောင်ပြောင်းလဲထူးခြားတာကိုသတိပြုမိရကြောင့်မဲဖြူရဲ့ဒီတောင်နာမည်ကိုဘလို့ခေါ်တယ်လဲလို့မေးလိုက်တယ်။ရှင်မဲဖြူကဖြတ်ကနေမျက်နှာပြတ်သွားအောင်မှာ။အိုးဘာဖြစ်လို့မေးရတာလဲ။မမေးနဲ့ကိုမောင်ငုံ။လေးတန်ပြက်ပြက်နဲ့ပြောကမောင်ငုံကိုကြောက်ခိုင်းလိုက်တယ်။မောင်ငုံကလည်းတောင်နာမည်မေးရနဲ့မဲဖြူကမျက်နှာဘာဖြစ်လို့ပြတ်သွားရပါလဲလို့တွေးခါတောင်နာမည်ကိုသိချင်လို့မေးတာမေဖြူကဘာဖြစ်သွားလဲကွယ်ဒါတော့သိချင်ရင်ပြောပြမယ်ကိုမောင်ကောဟော်ရီလဝဲဘက်ကတောင်ကအိုဘဲတောင်ကိုလင်းမလို့တဲ့ဟိုဘက်လက်ရအစုံကတောင်နာမည်ကိုတော့အိုဘဲတောင်မှလင်းမယားလို့ခေါ်တယ်လို့ရှင်မေဖြူရှင်းပြနေစမှာပဲမောင်ကောကအကောင်းသားပကတိမှာမြေပြင်ပေါ်ဆန့်ဆန့်ကြီးလဲကြကသိဆုံးသွားတာကိုရှင်မေဖြူမြင်လိုက်ရတယ်ကြောက်လန့်အားငယ်မိတာကလည်းပြောပွဲရမရှိတော့ဘူးဒီတော့ဒီတောင်ကြီးထဲမှာအဖို့မပါတကူတဲ့ဘဝနဲ့ဘယ်လိုနေရပါမလဲကိုမောင်ငုံအလောင်းကိုဘယ်လိုလုပ်ရပါမလဲလို့တွေးကအားရပါရငုံမိတယ်အမေကိုလည်းတတိရတယ်အမေသာအနာမှာရှင်အကြံဉာဏ်ပေးနိုင်လိမ့်မယ်အခုတော့ဘယ်လိုလုပ်ရမလဲကိုမောင်ငုံရဲ့မဲဖြူဘယ်လိုလုပ်ရပါမလဲမဲဖြူကလာခေါ်သွားပါကိုမောင်ငုံရဲ့ပြောရင်းနဲ့ရှင်မဲဖြူကမိမောလေးကြတတိမရဖြစ်သွားရှာတယ်သမီးရှင်မေဖြူတို့ထွက်ပြေးသွားကြတာကဆယ်ရက်ကျော်ပြီ။အန်ဒီရဲ့အပေါင်းမှလွတ်မြောက်ပါစေလို့မမေကောင်းမှနေ့စဉ်ဆုတောင်းနေရတယ်။သမီးလေးပြောင်းပြရွာမှာမောင်ငုံနဲ့အတူပြာပုံတောင်ကိုထွက်ပြေးတဲ့နေ့မှာရဲမက်တွေရောက်လာတယ်။မမေကောင်းကိုစက်ဆဲကြတယ်။ပြောင်းပြရွာသားတချို့ကမောင်ငုံနဲ့ရှင်မေဖြူတို့ပြာပုံတောင်ကိုတက်သွားကြတာမြင်တယ်လို့သတင်းပေးသူကပြီးတယ်။ဒီလိုနဲ့မမေကောင်းကသမီးအတွက်ရင်မအေးစွာဖြင့်ခန်းစားနေစဉ်ညကအိမ်မက်မက်တယ်အိမ်မက်ထဲမှာရှင်မေဖြူကသပိန်ကိုဖားလျားချထားတယ်ခေါင်းမှာရှာပန်းချေအနေကိုစိတ်နောင်ထားတယ်မမေကောင်းကတမိဘလူဖြစ်လာလေလို့မေးတော့ငိုတယ်အမေကိုမောင်ငုံရောတမိပါတည်ပြီလို့ပြောတယ်ဘာဖြစ်လို့တည်ရလဲရင်းမက်တွေဖမ်းလို့အသက်ခံရတာလားမဟုတ်ဘူးတမိပြောပြမယ်တမိတို့နှစ်ယောက်စလုံးကိုတမိရဲ့ဘဝဟောင်းကအမဖြစ်ခဲ့ဘူးတဲ့ပြာပုံတောင်ရှင်မကတက်လိုက်တာလို့ဘဝဟောင်းကအကြောင်းကိုရှင်းပြတယ်။ပြာပုံတောင်မှာတောင်အုံနဲ့တောင်မဆိုပြီးတောင်နှလုံးရှိတယ်။တောင်အုံမှာအမနဲ့သမီးတောင်မမှာညမနဲ့သမီးတို့ကတောင်ဆောင်နဲ့သမီးများအဖြစ်ဆောက်ရှောက်ကြတယ်။တောင်ဆောင်နဲ့ဘဝဖြစ်အနေကြတဲ့အခါမှာညမဖြစ်သူကလူဘဝကိုခဏသွားခြင်းကြောင့်အမကိုပူဇော်တယ်။ဒုကအမဖြစ်သူကလူဘဝမှာပျော်သမျှနေခွင့်ကိုတော့ပြုတယ်။ဒါပေမဲ့ချစ်သူလုံးဝမရှိစေရဘူး။အိမ်တော်လုံးဝမပြုရဘူးလို့တားမြစ်တော့ညမကဂတိပေးတယ်။ဒါကြောင့်အမားဖြစ်သူကမမေကောင်းရဲ့ဝမ်းမှာတန်ရှင်းစွာတရေတီစီဖို့အတွက်စိတ်တိုင်းကြစီစဉ်ပေးလိုက်တယ်။ရှင်မေဖြူအဖြစ်နဲ့ပြာပုံတောင်ကိုရှောင်းလာတဲ့အခါမှာရဲမက်တွေကရှာမတွေ့နိုင်အောင်အမားဖြစ်သူတောင်ဆောင်တဲ့သမီးကသူ့ညီမကိုဝှက်ပေးတယ်။ရဲမက်တွေတောင်ပေါ်မှာဆင်းသွားတဲ့အခါရှင်မေဖြူကလည်းသူ့စကားကိုနားမထောင်ရုံမကသူ့ယူထားတဲ့လင်းဖြစ်သူပါမလေးမစားသူ့ရှိရာဦးဝဲတောင်ကိုလင်းမလို့ဆိုပြီးအမိပေးထားတဲ့တောင်ပေါ်မှာခေါ်ယူလာခဲ့ရပါမလားဆိုတဲ့ဒေါသစိတ်နဲ့လေကိုညှက်ကတက်လိုက်တယ်။ရှင်မေဖြူလည်းအိုဘဲတောင်မှလင်မယတောင်ကိုပြန်လာပြီးစောင့်စည်းလိုဇီဝင်ကိုနှုတ်ယူကပြာပုံတောင်ရှင်မနဲ့အမိဖြစ်တောင်တစ်ခုလုံးကိုစောက်ရှောက်ခိုင်းလိုက်တယ်။သူကိုယ်တိုင်ကတော့ကျွတ်လွတ်သွားလိမ့်ပြီ။မမေကောင်ကအိမ်မထဲမှာမြင်ရတဲ့သမီးရှင်မေဖြူပြောစကားတွေကိုအလုံးကြားပြရနဲ့အိယာတွေရတဲ့ဖြက်ခင်းနူးလာတယ်။ဘာမှမတက်နိုင်တော့ဘူး။အလုံးဆုံးရှုံးကုန်ပြီလို့စိတ်ကိုထိန်ကမောင်ငုံနဲ့သမီးကိုရည်စူးပြီးဆုံးကတ်လူတယ်အမျှဝေတယ်သမီးရှင်ဖြူပြာပုံရှင်နတ်မဘဝမှာအမြန်ဆုံးကျွတ်တော့ခါဟိုတကားလိုပဲလူဘဝကိုပြန်ရောက်လာပါစေလို့ဆုတောင်းတယ်ဒါပေမဲ့ရှင်မဖြူအနေနဲ့ကပြောင်းပြာရွာကိုစိတ်နာတယ်ပြောင်းပြာရွာသားတွေကလမ်းညွှန်လိုက်လို့ပြာပုံတောင်ကိုရဲမက်တွေရောက်လာကြတယ်လို့ပြောင်းပြာရွာဟာဘလောက်ပဲပင်မကြီးစွာစိုက်ပျိုးရှာဖွေကြပါမယ်လေ
စင်ရဲမွေးတေတဲ့ဘဝမှာမလွတ်မြောက်ကြပါစေနဲ့ပြောင်းပြန်ရွာမှာပေါ်ထွက်သမျှတော့မိမလာမှန်သမျှလည်းအရွယ်ရောက်တာနဲ့ကိုယ်လက်ပြည့်စည်ကြပါစေလို့ကြိမ်းစာတိုက်ခဲ့တယ်။ဒီကြိမ်းစာကနှစ်ပေါင်း200ခန့်အထိဆုရှာထရောက်ခဲ့တယ်။တက္ကရာ936ခုနှစ်ဗကန္နရပတိစီသူမင်းလက်ထက်မှာမင်းနဲ့တကွပြည်သူများပါကိုးကွယ်ကြတဲ့ကတ္တပဘွဲတော်ရှိယဟန်တော်တပါပေါ်ထွန်းလာတယ်။ပေါင်လောင်လူမျိုးများလည်းအလွန်ယူသေးစည်းကဲ့ကြတာကြောင့်အီရှင်ကိုပေါင်းလောင်ရှင်ကတ္တပါလို့ပွဲတော်တွင်နေပေါင်းလောင်ရှင်ကတ္တပါအရှင်မြတ်ကတောရစောက်တည်ရင်းနဲ့ပုံတော်ပုံညာနဲ့မဟုတောင်ကြားမှာပြန်လွန်တော်မူတယ်။ထိုချိန်မှစပြီးကတ္တပါအလောင်းတော်မြုပ်နှံထားတဲ့တောင်ဖြစ်တယ်လို့အလောင်းတော်ကတ္တပါတောင်ဆိုပြီးနာမည်သတင်းကြီးလာတယ်။အလောင်းတော်ကတ္တပါတောင်မှာပြာဝုံတောင်ဟာစခန်းတစ်ခုဖြစ်လာတဲ့အခါပြာဝုံတောင်ဆောင်ရှင်မနှစ်ကုန်းကိုတည်ဆောက်ကူးကွယ်လာကြတယ်။တောလန်ခရီးတော်လာလောက်ကန်ရှာဖွေစားတော်သူများကိုဆောင်လျှောက်ပါလို့နှကုန်းရှိကိုရောက်ရင်စာဥစာပြပန်းစီမီတို့ဖြင့်တင်မြောက်ပူဇော်ကြတယ်။ပြပုံရှင်မနဲ့ရှင်မေဖြူဟာတခါတရံသူ့ပုံရိပ်ကိုမထင်မရှားပြတယ်။တခါတရံခြေခွဲဝန်းနေနေအတန်ဖြဲ့ကိုမောင်ငုံရဲ့စံနှမ်းမှာဖြေမရွှင်နိုင်လို့သူ့ချစ်သူမောင်ငုံကိုလွမ်းစော်တန်တစွာငိုတယ်လို့ပြောနေတယ်လို့လည်းကြားရတတ်တယ်လို့ဒေသခံတွေကပြောကြတယ်။ချစ်သူနဲ့ကွဲကွာနေရတဲ့ပြပုံရှင်မနှစ်ဟာသူ့နှကုန်းရှိကိုချစ်သူဒါမှမဟုတ်ဇနီးမောင်နှံဆုံတွဲတွေဖြတ်တန်းသွားမိရင်မကြိုက်တာကြောင့်ချက်ချင်းမူးမေတတိလက်သွားပြုံးလုံးတက်တယ်လို့သူ့နှကုန်းရှိကိုယခုတိုင်ယောက်ျားနဲ့မိန်းမအတူရှင်တွဲသွားလာခြင်းများကိုမလုပ်ကြပါဘူးလို့ဒေသခံတွေကပြောကြတယ်။ဒါပြင်လောဝိယရဏရွှေငွေများဝတ်ဆင်ပြီးသူ့ရဲ့နှကုန်းရှိမှာဘယ်သူမှဖြတ်တန်းသွားလာခြင်းမပြုဝင်ကြပါဘူး။ပြပုံတော်ရှင်မမကြိုက်ဘူးဆိုကဝက်လာတဲ့ရွှေငွေတွေကိုချွတ်ပြီးနှကုန်းရှိမှလွန်သွားမှသာပြန်လဲဝတ်ဆင်ကြတယ်။ပြာဝုံရှင်မနှစ်ကတက်တန်းဟာကျန်းဆက်သားမင်းကြီးနဲ့ရွာဆန်တဲ့တက္ကရဲ450ခုနှစ်မှစပြီးတွက်ရင်တက်တန်း912ရှိလဲပြီ။ဒါပေမဲ့ဒီတောင်ပေါ်ကိုချင်းလင်ခရီးတက်လို့ရှိကြတဲ့ဒေသခံတွေကယခုတိုင်ပြာဝုံတောင်ရှင်မနှကုန်းရှိကိုရောက်ရင်အစင်လာတိုင်းဆက်လက်ရှုသေးကြတယ်။ဘသူမှမလီမစားမလုံဝင်ကြဘူး။ဒါပေမဲ့တက်တမမြောက်ကျောအောင်စံထားဆရာတော်ရှင်ဝါရမဘိဝန္တအမရပူရာရဲ့1954ခုနှစ်မှာရှိခဲ့တဲ့အလောင်းတော်ကတ္တပမှတ်တမ်းမှာဖော်ပြထားတဲ့ဆရာတော်ရဲ့ကိုရီများကိုဒီနေရာမှာပြောပြချင်ပါတယ်ဆရာတော်ဟာ1316ခုတဘိုရဲလာဇန်တရက်တနင်္လာနေ့မှာအလောင်းတော်ကတ္တပတောင်ကိုတက်တဲ့အခါခြေလင်ခရီးဖြစ်လို့ညနေ3နာရီလောက်မှာပြာဝုံတောင်ရှမနှကုန်းရှိကိုရောက်ပါတယ်သူကအသက်35နှစ်အရွယ်ခန့်တရကာမတူတော်ရဲမထွက်လာပြီကိုရောဘဲကြွမာလေးလို့ရှောက်တယ်ဆရာတော်ကတော့နဲ့သေးဖြစ်နေလို့ထုံမင်းမအကဲခတ်တယ်မျက်တောင်လည်းလုံးဝမခတ်ဘူးလက်ဖွားခြေဖွားတို့လည်းနှီးတယ်ဧကန်ကကြားဟုထားတဲ့ပြာပုံတောင်ရှင်မဆိုတာများဖြစ်နေမလားလို့တွေးတယ်ဒါပေမဲ့အဲ့ဒီတရကာမမေးတာတော့အလောင်းတော်ကတ္တပတောင်ကိုကြွမလို့လို့ဖြေလိုက်တယ်အဲ့ဒါလို့ဆိုရင်တပည့်တော်မှလိုက်ပို့ပါမယ်လို့ပြောကလိုက်ပို့တယ်နတ်စင်နေရာနဲ့ခိုင်150ခန့်ဝေးမဲ့နေရာမှာစပြီးဆရာတော်ကိုသူလိုက်ပို့တာကဖျားဝစခန်းထည့်ဖြစ်ပါတယ်။လမ်းမှာ2နာရီနီးပါးခန့်ဆရာတော်ကရှေ့သူကနောက်မှလိုက်ကရှောက်ခဲ့ကြစဉ်ဆရာတော်ကနာမည်မေးတယ်။သူကသူ့နာမည်ရှင်မဲဖြူပါဖျားဆိုတော့ဒါဖြင့်ပြာပုံတောင်ကဒါရကာမကြီးနတ်စင်ပေါ်လို့မေးတော့ဟုတ်ပါတယ်ဖျားလို့ဖြေတယ်။ဆရာတော်ကပြာပုံတောင်ရှင်မနာမည်ဖြူအကြောင်းကိုကပိုင်မှာတဲကိုခဲတော့ကပြည့်ပြည့်စုံစုံချားခဲ့ရတယ်။ဒီနေ့ကလူတွေလက်ဝတ်ရတနာဝတ်ပြီးတောင်တက်လာရင်လေကြီးမိုးကြီးကြတယ်။မူးမေအော့အန်ကြတယ်။အဲ့ဒါတွေကဒါရကာမကလှုပ်တာဆိုလို့မေးတယ်။လွန်ခဲ့တော့ကလှုပ်တာပါဗျာ။အခုတပည့်တော်မှမလှုပ်တော့ပါဘူး။ခွင်းလွှတ်လိုက်တာ250ကျော်သွားပါပြီ။ဒါတို့ဒါတို့ဒါတို့ဒါရကာမကြီးပြီးတော့ပြောင်းပြန်ရွာမှာ၃နှစ်တစ်ချိန်မေးမလပေါ်တယ်တဲ့။ပေါ်ရဲမင်းမလာအလုံးအရွယ်ရောက်ရင်ကိုလက်ပြက်စီတယ်။ပြောင်းပြာမှာတစ်နှစ်သုံးသီးစားရပေမဲ့လူတွေမွေးတည်ကြတယ်လို့ကြားရတာ။ဒါရကာမကြီးချိန်စာကြောင့်ဆိုဟုတ်လား။တပည့်တော်မတည်ရတာပြောင်းပြာရွာကလူတွေသတင်းပေးလို့ဆိုပြီးစိတ်ဆိုးရတာရဲ့မင်းမလာပေါ်လာရင်တော်ကောက်တက်တဲ့မင်းတွေကိုမချိနဲ့တာရဲ့စုပေါင်းပြီးအမှန်ပဲချိန်စာတိုက်ခဲ့ပါရဲ့ဖေဟာ။အခုတော့ချိန်စာအလုံးပြည့်သွားပါပြီဖေဟာ။ကြားရတာဝမ်းသာတယ်တကမာကြီးစိတ်နှလုံးနှူးညံ့နေဆိုတာကုသိုလ်စိတ်ပါတာတို့ခေါ်ပါတယ်။ဓာတ်တဲ့မေးချင်သေးတယ်တကမာကြီးပတိစိတ်ဘူးသလားမစိတ်ဘူးပါဘူးစိတ်ကြည့်စမ်းပါအခုနေရတာထက်အစိတ်မြင့်လာတကူးကြီးလာမယ်။ဒ
တနေ့ကိုသူကတော့ငါးချက်ခါရာကိုတပုတ်ဆုံးရင်တလုံးချပြီးတော့သုံးပတ်မှမှန်ဝယ်မပြတ်စိတ်ကြည်ပါသူကတော့ငါးချက်ဆိုတာရှင်းပြမှာဖေဟာအမင်းနဲ့နေတော့ငါဖေဟာရှိခိုးတာရောပတိစိတ်တာပါအထုံရှိပါတယ်ဖေဟာကဲဒီပတိစိတ်ပြီးမှဘလို့တိုးတက်မှုရှိလာလဲဆိုတာဥပစင်တောင်ပေါ်ကနေဆင်းလာတော့ရှောက်ပါတောင်ပေါ်မှာဥပစင်45ရက်နေမယ်ကောင်းပါပြီဖေဟာအရှင်ဖေဟာမှားတဲ့အတိုင်းစိတ်ပါမယ်ဆရာတော်ကအလောင်းတော်ကတ္တပါကူတွဲမှာအတိတ်တံမပြတ်သတင်းသုံးလျက်ရှိစဉ်ပြာမုံတောင်ရှင်မနတ်မေဖြူကတပူရဲလာဆန်17ရက်နေ့မှာကူတွင်းကိုရှောင်းလာကြတော့တယ်။တပည့်တော်မှာအရှင်ဖုရားမှားခဲ့တဲ့အတိုင်းပတိသုံးပတ်နေ့စဉ်စိတ်ပါတယ်ဖုရား။အဲ့ဒါလို့စိတ်နေရင်လူဘဝတော်ကစိုးခဲတက်ခဲတဲ့ဖုရားရှိခိုးတွေနဲ့စာရီဘာပြန်တတိယမှတ်မိလာပြီ။တပည့်တော်မှာအခုမှယတနာသုံးပါးဘာမြဲနေတော့အရှင်ဖုရားပြောခဲ့တယ်လို့ခုနှစ်ရက်အတွင်းမှာဘဝပြောင်းလဲတိုးတက်လာလို့အရှင်ကလိုအနေစားစင်းရတဲ့ဘဝမှာမနေရတော့ပဲဘုံမဆိုးနှစင်ကိုရှောင်းလာပါပြီဖုရားအဲ့ဒီအချောင်းကိုရှောက်ချင်လို့တပည့်တော်မှရှောင်းလာရတာပါဖုရားလို့လဲရှောက်တင်သွားတယ်လို့ဆရာတော်ရဲ့မှတ်တမ်းမှာတွေ့ရပါတယ်စာရေးသူ1988ခုနှစ်တပေါင်းလပြည့်နေမှာဒူနီယာပြပုံတောင်ရှင်မနှကုန်းရှိရာစခန်းကိုရှောက်ခဲ့တယ်ကလေးဘဝတွေကရှင်မေဖြူအချောင်းကိုဖတ်ခဲ့ပို့တာကြောင့်မောင်ငုံနဲ့မေဖြူဟာစာရေးသူရဲ့ရှင်ထဲမှာစွန့်ညင်နေတယ်ဒါကြောင့်ကံအားလျော်စွာဖြင့်အလောင်းတော်ကတ္တပတောင်ထိပ်ကိုခြေစဉ်ခရီးဖြင့်တွားလိုက်ရတဲ့အခါမှာပြာပုံတောင်စခန်းကိုရှောက်တာနဲ့အတိတ်ဟာအရေးပမာမြင်အောင်လာတယ်။ဒါကြောင့်ကံအားလျော်စွာဖြင့်အလောင်းတော်ကတ္တပတောင်ထိပ်ကိုခြေစဉ်ခရီးနဲ့တွားလိုက်ရတဲ့အခါပြာပုံတောင်စခန်းကိုရှောက်တာနဲ့အတိတ်ဟာအရေးပမာမြင်အောင်လာတယ်။နှကုန်းကိုတော့မတွေ့ရခဲ့ပါဘူး။အတွင်းဘက်မှာရှိတယ်လို့ပြောကြတယ်။ဆရာတော်ရဲ့မှတ်တမ်းမှာရေးထားတယ်လို့မေဖြူဟာရှင်မဘဝနဲ့မဟုတ်ပဲဘုံမဆိုးနဲ့ဖြစ်သွားပြီလို့ဆိုဆိုဒီပြာပုံတော်စခန်းမှာကြာကြာနဏရှီလျားစွာဖြင့်အမျှပေးဝေခဲ့ပါတယ်ပြာပုံရှင်မနဲ့ကိုအမှုထားပြီးရှိရှိသမျှမြင်ရမမြင်ရအားလုံးကိုတာတို့ခေါ်ကြပါလို့ဟစ်ကြွေးလိုက်တယ်ဒါပေမဲ့ဟောင်းလုံးမီဖြစ်တဲ့ပြာပုံတော်ရှင်မရှင်မဖြူရဲ့အကြောင်းကိုတော့ယခုတိုင်ရှင်မနေတဝိုင်းမှာပြောနေကြတော့ယုံကြည်လက်ခံနေကြတော့ဖြစ်ပါတော့တယ်ဆက်လက်ပြီးတော့စာရေးဆရာကြည်ဦးရေးသားထားတဲ့နဘဝဆန်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဝေါ်မြို့နယ်အတွင်းမှာရှမ်းစုရွာဆိုတဲ့ကြီးရွာဟောင်းကြီးတစ်ရွာရှိတယ်။ရှမ်းမျိုးသားတွေနေထိုင်ခဲ့တဲ့ရွာကြီးဖြစ်တာကြောင့်ရှမ်းစုရွာလို့ခေါ်ကြအောင်ဘိုးဘွားအစဉ်ဆက်ကပြောခဲ့ကြတယ်။ဝေါ်မြို့နယ်ရဲ့စင်ကျင်ဖုံးနေရာမှာလည်းရှမ်းစုဆိုတဲ့ရွာကြီးတစ်ရွာရှိသေးတယ်။ရှမ်းစုမြေနဲ့ရွာနှစ်ရွာဖြစ်နေရာကြောင့်ဝေါ်မြို့နယ်တည်းရှိတဲ့ရှမ်းစုကိုဝေါ်ရှမ်းစုလို့တိကျခေါ်တွင်လာကြတယ်။ဝေါ်ရှမ်းစုနဲ့မနီမဝေးမှာလက်ပံကုန်းရွာရှိတယ်။အဲဒီလက်ပံကုန်းရွာမှာကြေးရက်တက်တွေဖြစ်ကြတဲ့ကိုဖိုးအောင်နဲ့မဆိုင်ဆိုတဲ့ဇနီးမောင်နှံရှိတယ်။သူတို့မှာမောင်ကြီးမောင်ငယ်အမြင့်ရှိတဲ့သားနှစ်ယောက်ရှိတယ်။မောင်ကြီးရဲ့အသက်က6နှစ်၊မောင်ငယ်မှာအသက်3နှစ်မှာမဆိုင်ကအပြင်းဖျားတဲ့ရောဂါနဲ့3ရက်အတွင်းမှာကွဲလွန်သွားတယ်။မဆိုင်မှာကိုဝင်6လရှိနေပြီဖြစ်လို့ရက်ရွာရဲ့ဓလိထုံးစံများအရာကိုဝင်ထဲမှာကလေးငယ်ကိုအပြင်းကိုထုတ်ယူကမိခင်ဖြစ်သူနဲ့တနည်းအားစီခွဲပြီးတော့တကြွကြရတယ်။ဘာလို့လဲဆိုတော့အောင်လန်းဆရာတွေသိရင်ပြရစီအတွက်ဒေသူရဲ့အလောင်းကိုမြေရင်းထဲမှာတူးဖော်ပြီးထောက်ယူကသူတို့ရဲ့ပညာနဲ့ဒေသူရဲ့ဝိညာဉ်ကိုချုပ်ကန်စီရင်စေခိုင်းတတ်တယ်လို့ရှေ့လူကြီးတွေကယုံကြည်လက်ခံခဲ့ကြတယ်။မဆင်ဟာဝိညာဉ်ချုပ်ကန်ဤစစဲမှာခင်မုန်းဖြစ်သူမောင်ငယ်ကိုခရုဆိုင်ပါမောင်ငယ်ကိုစိတ်မချဘူးလို့အထက်ထက်မှရှာတယ်။တားငယ်မောင်ငယ်မှာမွေးကြရရပြီးပန်းနာရင်ကျက်ယောဂါပါလာတယ်။ဆေးမျိုးမျိုးနဲ့ကုသနေပြီမဲ့အဲ့ဒီပန်းနာယောဂါမကြာခဏထားတယ်။ဒါကြောင့်တားငယ်ကိုစိတ်မချစွာမှားကြရင်မတ်စိန်ကွယ်လွန်သွားတယ်။ဘကိုးကြောက်တမ်းမှစီးစင်းလာတဲ့ချောင်းရီအလင်ဟာမော်ဝင်းချောင်းကြီးကိုရောက်လာတယ်။မော်ဝင်းချောင်းကြီးထဲမှာတစ်စင်ခွဲထွက်သွားတဲ့ချောင်းလက်တက်တစ်ခုဟာလက်ပံကုန်းရွာတုတ်တန်နဲ့ဝေါ်ရှမ်းစုရွာနှစ်ခုကြားကိုအလင်မပြတ်စီးစင်းလျက်ရှိပါတယ်။မော်ဝင်းချောင်းကန်းဆံမှာတမဲပင်ကြီးတစ်ပင်ရှိတယ်။အဲဒီတမဲပင်ရဲ့အကိုင်းတစ်ခုဟာချောင်းရည်နဲ့ထိလူမတန်အောက်ကိုကိုင်းညွတ်ကြလျက်ရှိပါတယ်။မဆိုင်ကအဲဒီကိုင်းညွတ်ကြလျက်ရှိတဲ့တမဲပင်ရဲ့အကိုင်းကွားဆောင်စီကိုရောက်ရှိနေတယ်။ချောင်းထဲမှာလေလောရွက်တိုင်လွင့်သွားကြသူတွေရဲ့တချင်းတန်များနဲ့ပေါ်ဟစ်စကားပြောသွားတာတွေကိုအတိုင်းသားကြနေရတယ်။ဒီလေကလေးတွေသူ့မျက်စိအောင်မှပြသွားတဲ့အခါသူ့စိတ်ထဲမှာငိုချင်တယ်လို့လွမ်းဆွတ်တယ်လို့ခံစားရတယ်။အဲ့လိုဖြစ်နေတော့အမေစိတ်ကိုကြီးကဘလို့ပုံစံဖြစ်နေလဲ။ကျမသူစကားကိုကြားဖြတ်ပြီးသိချင်တဲ့အချက်ကိုမေးလိုက်တယ်။အမေစိတ်ရဲ့အသက်ကထိုးစင်ခါကကျမတဲ့အသက်15နှစ်ခန့်သာကြီးပေမဲ့
ရှိတာရှိယောဂီရီယာခေါ်ဝေါ်ကြတဲ့အတိုင်းကျမလည်းအမေစိန်လိုပဲသူ့ကိုခေါ်ခဲ့တယ်အမေစိန်မှာခန္ဓာကိုယ်လည်းမရှိဘူးအသိစိတ်လိုခေါ်ရမလားခံစားစိတ်ဆိုတဲ့နန်တရားလိုခေါ်ရမလားအဲ့ဒါတခုပဲရှိနေတယ်တမေကိုင်းပေါ်မှာအဲ့ဒါလိုလွန်းလွန်းဆော့ဆော့နဲ့အချင်းရှိသမျှခံစားနေရတော့မှာဟိုဘက်လက်ပံကုန်းတုတ်တန်ရှိရဲ့နေရာစီမှာမိကိုရီဦးဝီးတက်လာတော့မြင်လိုက်ကြတယ်ဘယ်နေရာကလ
ตัวเราจีบเราโง่จะไล่ตาปีเราเอรีเนียตัวเจนใส่เดียบอลานี่ตัวเมลูเล็บเชียวอาลงกูไม่ตัวร้ายเอรีมิกูเรียตัวเราไม่ได้จูนี่ยามามิกูเล็บเชียวไปแม่เสียงเกลอนชาบีน่าไปต้องไปแข่งจ้าแต่ในตัวอุบมามาแม่เสียงยามานี่แม่เสียงอัดทอพี่ตัวเราพงที่เจ้ามาส่งพี่จ่ายทัวร์ข้าอัดทอพี่ตัวอากูแม่เสียงเอ็มแม่เด อ่ะทุกคนตัวเขาหมดเต็มอีเนี่ยเวลาเลยยืนรุ่นนี่เลยเลี้ยวตัวเจ้าลูกเพื่อนแล้วตัวมาเลยตียังเขาลามีอ่ะอ่าเลี้ยวตัวเองแล้วพี่เอาไปต่ออะไรก็ตัวไม่สบายอ่ะง่ายง่ายเส้นตัวร้ายไปเห็นเขาละไอ้เอ็มแม่กูอ่ะทอไปร้องมาจ้าเลยเนี่ยง่ายเส้นตัวร้ายไหมอ๋อตัวร้ายไปตัวร้ายไปไอ้เนี่ยแม่เสียงกูมีแต่ชูเรนี่ไปตัวแต่เปล่าไปเอ็งก็ชอบตัวมโมในขณะเล่นอะไรได้ไอ้เปล่าตัวร้าย ไอ้ยากาพี่คนนี้เล่นนู่นล่ะรอน้ามาเสียมาก้อนน้องพี่อะไรไอ้มาการเลยเปลี่ยนมาเลยเว้ยเทนชาเลยด่ากูเอ๊ะท้าพี่อ่ะโดนไอ้จะมาไอ้มาด่าฉันจูเน่ไปจะมาเลยมามาเสียงส่งเนียไปตู่ไอ้มาไม่เตะพะลุมาตะเลยเหี้ยพี่เซนพี่เซนมามาเสียงอะไรจะมาไอ้หนี่ไอ้ยาเร็วล่ะเลยอ่ะโดนพี่เซนตะลุอ่ะทอดตะคู่ก้าวหมดเต็มโลงานนี้นู่นไอ้ดูนี่จะนู่นล่ะรอสบีจะมาพี่มาเว้ยไอ้เตะ จะมาเราสิมีอาเล่าเวนซาตลาดมาติวเนาะเวนซาเนาะก้าวมาไปแม่เสียงยามาไอ้น้องจาระกาต้องเนี่ยจะเจาะชีวิตเชื่อไปแม่อะคู่ที่ตาตมีมียาเดียวตาตมียาเจนในตุเรียบเชื่อไปถ้าจะเอาตัวในตัวมารู้ดันนี่เดลเอ็มแม่จุดมาเจเอ็มแม่เทมากางบ่เอาทั่วตะคู่ปาลาตาเจงอะไรตัวนี้ดอกแม่เสียงเปลี่ยนเลวเวนซาลามันล้างสุดเลยย้อนเล่นเจเนวันตาเลียชีจ่ายที่รู้เอ็มแม่ปีเดียกูละอาจารย์ลังมา แม่เสียงยามามาแต่มีลิตรยาพร้อมอย่างไรเอ็งอาจจะมีลิตรเฉลิมแม่เสียงยิ้มลูกอามีไปเลยฉันเข้าใจว่าห้องงานเลยเอ็งอาจจะมีเป็นเช่นไรแม่เสียงยังสกัดพี่จะเตะต้องเนี่ยจะมีไอ้เชี่ยวช่างต่อและแบ่งกองหัวตัวเจนเดลูกมาจากคณะผู้ชายและแบ่งกองพาตาลงมาเลยลูกมีรอและแบ่งกองมาตุยเอาจานในตาในยังชีเดลูกเปลี่ยนไปอามีเพื่อตัวเนี่ยพ่อเพื่อตัวได้ยังไม่น่าได้ยังชีกันเอ้าในใจงามนี้เอง แล้วแบ่งกงอาตาในยองในยาวจ้าสุรากะประตูรีร้องงามเยี่ยติลุล่ะมองที่เนี่ยมองไงลีตัวพี่อากูพูดเอากูอยากจ้าเนี่ยกูตาเรียนในเมืองมัตติเวนิมาละแม่เสียงงาสร้างสร้างเอาพี่รอพ่อเนี่ยมีกาพี่มาเลยจะนี่มาอาจารย์ที่ยาเอาพ่อพี่ตัวกูไรแม่เสียงกูเล่นในไลโปเลยแม่เสียงมาอารมณ์พี่เลี้ยชีวาเลยโอ้ฉันสูเนี่ยแล้วแบ่งกงช่างกาวิลารำฮัลโหล แม่เสียงตุนยามาเอาแหวนมาเอาเงินซานี่เรศเลยตรีงูจ้าในจ้าไปแม่กูพูดออกกันน้องเองดาวในพี่โลแต่ใจบ่าวป้ามาเสียเงินซาจะไม่ชีรอบ่าวแล้วแบ่งกองอยู่หาเสียวยาวดอกอพ่อพี่ตัวแม่เสียงจะยาวเทวไปจ้าเทมาลุไลก้ากูพูดออกเองกูอพ่อมาเตียวงามยี่ตีจะยาวเทวไปตัวอพ่อนี่แกไม่ลุไลเด้แม่เสียงก้ากูพูดออกเองกูที่แล้วตัวเนี่ยพี่ระวังเพี้ยเช่าตัวเลยตัวพ่อน้องสีมากวยว่าไปรอไล่ไล กูพูดเองงูเจ้าตัวแม่เสียงก็เองบอกอภิเดตตัวก้ามองจี้ยี่มองเงี้ยยี่โอ้ขอเลยทัวร์ก้ากูพูดเองน้องไม่มากะเองเนี่ยมาทลายกูพูดเองอยู่ตาเนี่ยบ้าทูเชงก้าเองมันไม่ใช่เจ้าต้องเนี่ยอยู่กะลีมาเดียวก้าเซนี่จะเจอชีเรมองจี้โอช่วยดูรูทบอทาบีรอมองจี้ยี่รูทจะเจอเจอคอยเสียเดินสวายเนี่ยเวลาเนี่ยแม่เสียงก็มีหนออ้อเซนี่งี้จีเรียชีเราแม่เสียงก็สู้ๆช้าๆเปลี่ยนจี้ก้า งานนักกูพาพี่หลบแปนท่ายาตเลยชั่วๆกูชั่วฉันด้วยตลบเปลี่ยนอะไรเสียมั้งกูพูดเอาในตั้งเงี้ยในยาวตัวเช้าหลังใจตัวนี้ดูอพ่อมาปลาไหลแม่เสียงหาเมาเงี้ยอยู่พี่แพ้ไหลเด้ที่พี่ก็เลยทับไปรอเมาเงี้ยแล้วกูไกลเนี่ยเมาเงี้ยเป็นไรด่ะนี่มาเก้ามูละเมาเงี้ยย่อเมาจีบ้าแม่เสียงกูเงี้ยจีนใจตัวนี้เอากระเป๋ามาไม่ติดเช้าตัวเพื่อกูพูดเอาตาเลยเอ้าสอนเนี่ยผู้จีติจีพี่เนี่ย แม่เสียงก็มองเหี้ยวชูยาสวาเพียใกล้ด้วยเนี่ยมาตัวเมียลงด้วยกาเองก็ว่ามาใช่ท่าเหี้ย
တပုံကြီးနှစ်ပုံစီကိုရောက်သွားကဒီနေရာကငါးချက်ပုံကိုဖျောက်သွားလေဒေါသတန်နေမိတယ်။မဆိုင်ဘဝကထိတ်ဆွဲထားခဲ့တဲ့သူ့တပုံနေရာမှာကိုဖိုးအောင်ရဲ့နောက်စနီးတပုံကနေရာယူထားတာကိုသူမကျေနပ်ဘူး။အဲဒီနောက်မှာမဆိုင်ရင်ကသူ့ရခင်ကနေခဲ့အိတ်ခဲ့တဲ့ကိုဖိုးအောင်ရဲ့သူ့ရဲ့လက်ရှိစနီးကိုနေကြတဲ့အိတ်ခန်းထဲဝင်သွားတယ်။အိတ်ခန်းထဲရှိမှန်ချင်းကောင်မှာသူ့ရခင်ကသုံးဆွဲလိမ့်ချခဲ့မှုတဲ့တဲဥပေါင်းတာထည့်ထားတဲ့တရုတ်ပြည်မှာလာတဲ့ငွေရီတုပ်ပေါင်းတာဘူးကလေးကိုမြင်လိုက်ရတာနဲ့ငါပေါင်းတာဘူးလို့ဆိုကရှူပြီးတော့ပိုက်ပွေထားတယ်။ကိုဖိုးအောင်တို့ဇနီးမောင်နှံနဲ့အဖွားကဘာမှမပြောကြပဲမှင်တက်မိတယ်လို့ရှင်းနေကြတယ်။ကိုဖိုးအောင်ကမဆိုင်ရဲ့လှူရှားမှုတွေကြီးကကွဲလွန်သွားရှာတဲ့သူ့ရဲ့ဇနီးရဲ့မဆိုင်ဝန်ဆောင်ချမ်းလာပြီးအမှန်ဖြစ်တယ်လို့ယုံကြည်လက်ခံလိုက်ပါတယ်။ဒါကြောင့်မဆိုင်ဘဝကနှစ်သက်စွာပန်းစင်လာခဲ့မှုတဲ့အပြင်ယခုတိုင်လေသူ့နှက်ကကိုဆွဲလမ်းမှုရှိနေတဲ့ရွှေလေးဘဲသားနဲ့ပြုတ်လောက်ထားတဲ့နီလာတာတလုံးပံနှက်ကကိုသူ့ရဲ့ဇနီးအသက်ထံမှာပြန်ယူပြီးတော့မဆိုင်ရင်ကိုပေးလိုက်တယ်။မဆိုင်ရင်အသက်ရှင်နေမှာမောင်ကြီးနဲ့မောင်ငယ်တို့ကိုဖိုးအောင်ကတာသနာဘောင်ကိုတွင်းပြတဲ့အခါမဆိုင်ရင်ရဲ့အဖွားနဲ့အမေဖြစ်သူတို့ကဦးစည်းဦးဆောင်ပေးကူညီဆောင်ရွက်ပေးကြတယ်။ကျေးရွာရဲ့စုပေါင်းရှင်ပြုတ်ဝဲဖြစ်တာကြောင့်ရှင်လောင်း73ပါးကိုသူ့ထံကပုံမှန်လှပအောင်အပြာဆိုင်အလှပြင်ပေးကြတယ်။ထိုအခါမဆိုင်ရင်မှလည်းတနက်ခါဖုံဖုံခေါင်းဝင်လှလှကလေးနဲ့သူ့အမေဖြစ်သူကအစွမ်းကုန်အလှပြင်ပေးထားတယ်။အဖားဖြစ်သူကလည်းရွှေတင်းကားငါးမှုပြပန်းဝိုင်းလော့ကတ်နဲ့ရွှေဆွဲကျူးနှစ်ပြန်ကျူးလှလှကြီးမဆိုင်ရင်ကိုဆွဲပေးတယ်။ရွှေကြံစက်လက်ကောက်များကိုတစ်ဖက်မှာသုံးခွင်းစီဝတ်ပေးလိုက်သေးတယ်။မောင်ရှင်လောင်းများကိုမနှက်စာကျွေးပြီးတော့ရင်းကိုစီနဲ့ရှင်လောင်းလှည့်ကြမှာဖြစ်လို့ရှင်လောင်းလှည့်လေလိုက်ပါကြမယ်မိန်းကလေးကိုယောက်ျားလေးတွေကိုရှင်လောင်းများနဲ့အတူတစ်ချိန်ထဲမှာထမင်းကြွေးကြတယ်။ဒါကြောင့်ထမင်းရုံထဲမှာတောင်းယူထားကြတဲ့မဆိုင်ရဲ့အဖွားနဲ့အမိမာလေးအလုံများလျက်ရှိပါတယ်။ပရိသတ်ကလည်းရွာလုံးကျော်မိခိုတဲ့အလှကြီးဖြစ်လို့စီကားလွန်လာတယ်။ထမင်းစားပရိသတ်တွေနေပါသွားတဲ့အချိန်တွင်းမှာမဆိုင်ရင်ကိုအဖွားနဲ့အမိတို့ကတတိယလာကြတယ်။ထမင်းကိုလည်းလာမစားဘူး။ဘယ်စီရောက်နေပါလဲလို့ပြောကလိုက်ရှာကြတယ်။ကိုပေါ်မှာညွတ်နေအောင်ရွှေတွေစင်ထားတာဖြစ်လို့လည်းစိတ်တွေပူလာရတယ်။ဒါကြောင့်မဆိုင်ရင်ရေမဆိုင်ရင်ရေလို့အော်ခေါ်ရင်နေရအနက်လိုက်ကလူစုခွဲရှာကြတယ်တွေ့ကြပါပဲတွေ့မဲ့တွေ့တော့ငိုရခက်ရေရခက်အဖြစ်မောင်ကြီးနဲ့မောင်ငယ်ရှင်လောင်းနှစ်ပါးကိုအလှပြင်ဆင်ပေးနေကြတဲ့နေရရှိနာမှာမဆိုင်ရင်ကလေးဟာပုံပုံထိုင်လျက်သူ့လယ်ဘေးမှာဆွဲကြိုချုပ်ကမောင်ငယ်ကိုဆွဲပေးတယ်ပေါင်နာကွက်နေတယ်လို့တိုးဘက်ထိုက်ရိုက်ပေးတယ်မောင်ငယ်ကလည်းမဆိုင်ရင်လှုပ်ပေးနေတဲ့မြောင်လုံးဝမငင်းဆန်ပဲငြိမ်လျက်ရှိနေတာကိုမဆိုင်ရင်ကိုလိုက်ရှာချသူတွေကတွေ့တော့အံ့ဩဖွယ်ရာမြင်ကွင်းတစ်ခုဖြစ်သွားတယ်။ဘဝဟောင်းကတားမိတော်ဆက်ခဲ့ဘူးတာကိုမောင်ကြီးမောင်ငယ်တို့အာရုံမထားမိပေမဲ့ယခုဘဝမှာတော့မဆိုင်ရင်နဲ့မောင်နှမတဝန်းခွဲတော်ဆက်နေတာတော့မောင်ကြီးမောင်ငယ်တို့အာရုံပြုမိကြတယ်။ဒီလိုနဲ့ကာလတွေပြောင်းပြီးအချိန်ကြာညောင်းလာတဲ့အခါမဆိုင်ရင်ကလည်းအိမ်အောင်ပြုတ်ပြီးတားတယောက်ရှာလေပြီ။ကိုဖိုးအောင်တို့ဇနီးမောင်နှံကလည်းကွဲလွန်ပြီ။ကောင်းကြီးမောင်ငယ်တို့မှလည်းအသီးသီးပင်အိမ်အောင်ရှင်နေဖြစ်ကုန်ကြပြီ။ထိုချိန်ခါမှာမဆိုင်ရင်ဇာတိဖြစ်တဲ့ရှမ်းစုရွာကြီးနဲ့တကွကွင်းရွာများအလုံးဟာမငိမ့်မတန့်ကြီးလန့်စာစားဖြစ်လာတယ်။ခရမ်းမြို့မှာဌာနချုပ်လုပ်ထားတဲ့ပြည်သူရဲဘော်ဖြူများနဲ့ကွင်းရွာများစီကိုမင်းမှုနေကြတဲ့ကွန်မြူနစ်တပ်နေတွေကတိုက်ပွဲများမကြာခဏဖြစ်ပွားနေတယ်။ရွာတွေမှာဆက်ကြီးတွေတောင်းတယ်။ဒီဒုက္ခတွေခံစားနေရရှာတဲ့ရွာသားတွေကအရက်တပါးကိုပြောင်းရွှေ့ကြတယ်။ဆွေမျိုးတွေရှိရကိုမိခိုကြတယ်။မုတ်ဆိုးမဘဝကိုရောက်နေရတဲ့မဆိုင်ရင်မှလည်းအရွယ်မရောက်သေးတဲ့သားလေးကိုလက်ကဆွဲကဆွေမျိုးများရှိရဲ့ရန်ကုန်ကိုပြောင်းရွှေ့လာတယ်။ရန်ကုန်မှာညမတဝန်းခွဲရှိတယ်။ထိုအိမ်မှာအရေးကိုပြီးတူတက်ထားတဲ့စက်ချုပ်ပညာနဲ့ဘဝကိုရက်တည်ခဲ့ရတယ်။တားအောင်လေဆယ်တန်းအောင်မြင်တဲ့အထိကျောင်းဆက်ထားနိုင်ခဲ့တယ်။မောင်ကြီးမောင်ငယ်တို့ရဲ့တည်င်းကိုစုံစမ်းတော့မောင်ကြီးဟာရွာမှာပဲကွယ်လွန်ခဲ့တယ်။မောင်ငယ်နဲ့သူ့ရဲ့မယားမှာရန်ကုန်နှစ်ချောင်းပတ်မှာနေရဲဆိုတဲ့သတင်းတန်ကိုကြားရတယ်။ထိုအခါသမုဒိယကနှောင်ကျိုးတွေညားလာတဲ့မဆိုင်ရင်မှာမောင်ငယ်ကိုတွေ့ကျင်တဲ့စိတ်တွေတပွားပွားပေါ်နေတော့တယ်။မောင်ငယ်နေမှကောင်းရဲ့လား။လောက်ကင်ရှာစားလို့မှအဆင်ပြေရဲ့လားဆိုတဲ့တောကမီဟာသူ့ရင်မှာအမြဲပူလျက်ရှိပါတယ်။သူ့ဘဝကတော့အေးစားပြူလာပြီ။ဒါကဆယ်တန်းအောင်သွားပြီးနောက်ဇာတိမီဖြစ်တဲ့ဝေါ်မျိုးပြန်ကအစိုးရအလုပ်ကိုဝင်လုပ်တယ်။အိမ်တော်လေးကျသွားပြီဖြစ်လို့မဆိုင်ရင်စိတ်အေးရပြီ။ရန်ကုန်မှာပဲတရားအားထုတ်ရင်ဘဝကိုနှီးကောင်းချုပ်ချင်တဲ့ဆန္ဒရှိတယ်။တားဖြစ်သူကအမေလာနေပါ။တားတလေလှုပ်ကြွေးပြရစေလို့ခေါ်ပေမဲ့သူခေါင်းကာခဲ့တယ်။တနေ့မှာတော့မောင်ငယ်တို့ရှိရဲ့နေရာကိုမဆိုင်ရင်ထွက်လာခဲ့တယ်။မနေ့စောစောထမင်းစားပြီးနေမဖို့ခင်မှာ
ကွက်တလက်မှာနှစ်ချောင်းကိုထွက်လာခဲ့ခြင်းဖြစ်ပေမဲ့နှစ်ချောင်းဘက်ကိုမရှောင်မီနေကအလွန်ပူလာပြီ။ဒါကြောင့်လမ်းပေးမှာပေါက်နေတဲ့ကိုကိုပင်ကြီးရဲ့ရှေးအောက်ကိုဝင်းခုံမဲလို့စောင်းလာတဲ့ထီကိုပိတ်လိုက်စင်။ကိုကိုပင်အောက်မှာမျက်နှာကိုပစိုးနဲ့အုပ်ကတင်းမြက်ကိုခေါင်းလျက်လေးလျောင်းနဲ့လူတယောက်ကိုမြင်လိုက်ရတယ်။ထိုလူရဲ့ချင်းရင်မှာတော့ကနဇိုးထင်းချမ်းနှစ်ဆယ်လောက်
ပါပဲလဲလျောင်းနေတူပါလေလျောင်းနေရာမှာထထိုင်ကညနာပေါ်အုတ်ထားတဲ့ပစိုးနဲ့သူ့ကိုယ်သူရက်ခတ်တယ်လို့လှောက်ခါလျက်ရှိတယ်နန်းစိန်ရင်ကြည့်မိတော့ဟင်မောင်ငယ်နဲ့တူလိုက်တာမောင်ငယ်များလားလို့တွေးလိုက်တယ်အိမ်နာမကြည့်မနဲ့မဝေခွဲတက်စွာနဲ့ထက်ကြည့်မိပြန်တယ်မောင်ငယ်လားမောင်ငယ်လားဟင်အဲ့ဒါလို့အမေစိန်ကမေးလိုက်တော့မောင်ငယ်ဟာမျက်မှောင်ကုပ်ပြီးအမေစိန်ကိုတိတိကျကျပြန်ကြည
နေတဲ့မိမတယောက်ကသူ့ကိုမောင်ငယ်လို့ခေါ်လိုက်တာမခံချင်ဖြစ်သွားတဲ့မျက်နှာမျိုးပဲအမေစိန်လဲတိတ်ဝမ်းသာသွားပြီမောင်ငယ်ငါမဆိုင်ရင်လေမှတ်မိ ው လားနင်းကိုတွေ့ခြင်းလို့ငါစုံစမ်းလိုက်ရတာဟဲ့လို့ပြောလိုက်တော့မှသူ့မျက်နှာပြော့သွားပြီခုတလက်မှနေကြတယ်လို့တော့တည်င်းကြတယ်အခုဘယ်သွားမလို့လဲအင်းကိုလိုက်ခဲ့အောင်လေအမေစိန်ကိုပြန်ပြောတယ်မောင်ငယ်တို့နေရတာတိတ်ဒုက္ခရောက်တာပဲချောင်းကန်းဆက်နာဘွက်တွေရေတွေထဲမှာစောက်ထားတဲ့တဲကုတ်ကလေးအမိုးအောက်ရောက်တော့မောင်ငယ်မိန်းမထွက်လာတယ်။မဆိုင်ရင်ပါလားကိုမောင်ငယ်နဲ့ဘယ်မှာတွေ့ခဲ့ရလဲ။မောင်ငယ်ကအမေစိန်နားမှာထိုင်ချပြီးချောင်းဆိုးနေလိုက်တာအကြာကြီးပဲ။အမေစိန်ကမောင်ငယ်ရင်ချောင်းဆိုးလာကြလား။စေကန်းလေးပါလေတော့မပြအောင်လားလို့မေးတော့ဖေပြနိုင်ပါမလဲမဆိုင်ရင်ရယ်။စားဖို့တော့အနိုင်နိုင်ရှာနေရတာ။ရက်စားလေးကွန်းရွက်လေးအရင်ညက်တောက်နေရတာပဲ။ဒီယောဂါကမွေးကလေးရပါလာတဲ့ယောဂါတိမပြောင်းပါပဲသူစကားကိုကြားလိုက်ရတော့စိတ်တော်တော်ထိခိုက်သွားတယ်ကိုမွေးလာကလေးသားမဟုတ်လားဒီတော့သူ့ယောဂါအမြင့်တွင်နေတော့အမေစင်ကောင်းကောင်းသိနေရပေါ့ဒါကြောင့်အိုးမဟုတ်တာဘာလို့မပြောင်းရမှာလဲနေယောဂါပြောင်းငါကုပေးမယ်မောင်ငယ်ပြောင်းစီရမယ်စိတ်ချသူမိန်းမစီမှာရေတစ်ခွက်တောင်းယူပြီးဖယားထံမှာတစ္ဆာပြုမယ်လို့ဖယားဆောင်ကိုကြည့်လိုက်တယ်စင်ရင်လိုက်တာများသူတို့မှာဖယားရောင်ကိုယ်ခွေစရာမရှိဘူး။ဖယားပုံတော်ပါတဲ့စာရွက်ကိုတဲကောင်းရင်မှာဝါးစားတစ်ခုနဲ့ညှက်ထားတာပဲရှိတယ်။အမေစိန်အဲ့ဒီဖယားပုံတော်ပဲစိတ်ညွတ်ပူဇော်ပြီးကတော်လိုက်ပါတယ်။ငါးပါးတီလာယူတယ်။တပည့်တော်မှာဟာအသက်30မှာစပြီးဒီကနေ့ထိငါးပါးတီလာလုံးချုံအောင်စောက်ထင်းခဲ့ပါတယ်ဖယား။တပည့်တော်မှာဟာဘဝဟောင်းမှာတော်ဆက်ခဲ့ဖို့တဲ့တားပြစ်သူမောင်ငယ်နဲ့ယခုဘဝမှာတပည့်တော်မွေးဖွားခဲ့တဲ့သားကိုထပ်တူထပ်မြန်မေတ္တာထားခဲ့ပါတယ်ဖယား။ဘေသာပေါ်မှာမေတ္တာမပို့ခဲ့ပါဘူး။အီမန်ကန်သောတစ္ဆာစကားကြောင့်တပည့်တော်မှာကင်ထားတဲ့ခွက်ထဲမှရှိ ਉ မောင်ငယ်တောက်ပြရနဲ့ဆွဲကက်နေတဲ့ပန်းနာဝေဒနာဟာချက်ချင်းပြောက်ကင်းစေပါတည်းလို့ကင်တယ်တစ္ဆာပြုပြီးမောင်ငယ်ကိုတိုက်တယ်။မောင်ငယ်အတွက်ဆိုပြီးယူလာတဲ့ဘီဘီဘန်းပယုတ်စီအဖြူကိုလည်းသူ့ကိုလိမ့်ပေးလိုက်ပါတယ်။အနားပြာပိတ်9000ကိုလည်းသူ့မိမလက်ထဲကိုထည့်ပေးလိုက်တယ်။ယတနာ3မှာတကူတစ္ဆာတကူဆိုတာအင်မတန်ဆူရှာထက်မြက်ပါပဲ။အဲ့ဒီကလေးကမောင်ငယ်ထံမှာဆွဲကပ်နေတဲ့ဝေဒနာလေးလုံးဝပျောက်ကင်းသွားတယ်။မဆိုင်ရဲ့ကျေးဇူးကြောင့်ငါယောဂါပျောက်ကင်းသွားပြီလို့ပြောမဆုံးတော့ဘူး။အခုတော့လက်ပံကုံပြန်သွားကြပြီ။မနေ့တကူးလားလောက်ကမောင်ငယ်ဆုံးသွားပြီလို့အစာရောက်လာတယ်။ရိတ်တာတရားပတ်နဲ့စုံနေလို့အမေစိန်မသွားနိုင်ခဲ့ဘူး။အားလုံးကကန်စီမန်ရအတိုင်းပဲလေ။အဲ့ဒါလို့နှလုံးသွင်းနိုင်မှဘဝကအေးချမ်းနေမယ်။အမေစိန်ရဲ့နှစ်ဘဝဆံလူဝင်စားဖြတ်ကပြီးဆုံးသွားပါပြီ။အမေစရာလေးတရားအထုတ်နေစေကာလအသက်80ရွယ်1996ခုနှစ်အတွင်းမှာကွယ်လွန်သွားပြီ။ဒါပေမဲ့ထူးဆန်းလှစွာသောအမေစိန်ရဲ့ဘဝကကြံ့ရည်သူများယနေ့တိုင်မမေ့နိုင်အောင်ပြောဆိုနေကြဆဲရှိပါသေးတယ်။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်တော်ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။